我准备好了。မင်္ဂလာပါခုသင်ခန်းစာလေးမှာတော့ left function right function နဲ့ mid function အကြောင်းလေးကိုလေ့လာရမှာပါ left function ဆိုတာကတော့ကျွန်တော်တို့ရဲ့ဆဲခွက်တစ်ခုပေါ့နော်ဥပမာကျွန်တော်ဒီဆဲခွက်လေးဆိုပါစို့ဒီဆဲခွက်လေးထဲမှာဆိုရင်ကျွန်တော်က daily dose computer by ဟမင်းနိုင်ဆိုပြီးရေးထားတယ်ပေါ့ဒီလိုမျိုးစာတွေရေးထားတဲ့ဒီဆဲခွက်လေးထဲမှာကျွန်တော်တို့ကဘယ်ဘက်အစွန်ဆုံးမှရှိတယ်ပေါ့နော်စလုံးအရေးအတွက်ကိုကျွန်တော်တို့လိုတလောက်ကိုဆွဲပြီးတော့တည်တံ့ဆွဲထုတ်ခြင်းနဲ့ဆိုရင်ဒီ left function လေးကိုသုံးပါတယ်ဟုတ်ပြီအဲ့လိုပဲကျွန်တော် right ပေါ့ right function ကကြတော့ကျွန်တော်တို့ရဲ့ဒီဆဲခွက်ပေါ့နော်ကျွန်တော်လိုချင်တဲ့ဆဲခွက်ရဲ့ဆဲခွက်ထဲမှာရှိနေတဲ့ဒီစလုံးကိုပေါ့နော်ဒီစာတွေကိုကျွန်တော်ကညာဘက်မှာရှိနေတဲ့စလုံးအရေးအတွက်ကိုလိုတလောက်ဘယ်နှလုံးလိုချင်လဲ၅လုံးလိုချင်တာလား၃လုံးလိုချင်တာလားကိုလိုတလောက်ကိုရွေးပြီးတော့ထုတ်လို့ရတဲ့ function လေးပဲဖြစ်ပါတယ်အဲ့လိုရွေးထုတ်ခြင်းနဲ့ညာဘက်မှာရှိနေတဲ့စလုံးကိုရွေးထုတ်ခြင်းနဲ့ဆိုရင်တော့ right function လေးကိုသုံးရမှာပါ mid function ကတော့ကျွန်တော် middle ရဲ့အတူကောက်ပေါ့နော်သူကတော့ကျွန်တော်တို့ဒီရှိနေတဲ့ဆဲကွက်ပေါ့နော်ဆဲကွက်ထက်ကကျွန်တော်စလုံးကိုမှအလဲကောင်တက်တက်မှရှိနေတယ်ပေါ့နော်အလဲကောင်မှရှိနေတဲ့စလုံးလေးကိုဖောက်ပြီးတော့ကိုလိုသလောက်ကိုဆွဲထုတ်လို့ရတဲ့ function လေးပဲဖြစ်ပါတယ်ဟုတ်ပြီဒါကျွန်တော်ဥပမာလေးလုပ်ပြပေးပါမယ်ဒီမှာဆိုရင်ကျွန်တော် daily dose computer by ဟမင်းနိုင်ဆိုပြီးတော့နမူနာစာလေးနည်းနည်းရိုက်ထားလိုက်တယ်ပေါ့ဒီထဲကနေမှကျွန်တော်ကဥပမာ left function လေးကိုသုံးပြီးတော့ဘယ်ဘက်မှာရှိနေတယ်ပေါ့နော်ဘယ်ဘက်အချမ်းမှာရှိနေတဲ့စလုံးလေးတွေကိုကျွန်တော်ရွေးထုတ်ပြီးတော့ဆွဲထုတ်ကြည့်မယ်နော်ဆွဲထုတ်ကြည့်မယ်ဥပမာကျွန်တော်ဒီစာထဲမှာကျွန်တော်က daily ပေါ့နော် daily ဆိုတဲ့စာလေးကိုကျွန်တော်ရွေးထုတ်ကြည့်ခြင်းနဲ့ဆိုပါစို့ဒါဆိုကျွန်တော်တို့ကဥပမာဒီနေရာလေးမှာကျွန်တော်ရွေးထုတ်လိုက်မယ်နော်ကိုလိုချင်တဲ့နေရာမှာကလစ်ထောက်လိုက်မယ်ညီမျှခြင်းဘာလို့သုံးမှလဲဆိုတော့ left function ကိုသုံးပါပေါ့နော်ကျွန်တော် left left ပေါ့နော် left ခွင်းစာ left left ခွင်းစာဟုတ်ပြီပြီးတော့ကျွန်တော်ဒီစာလေးပေါ်မှာကလစ်တစ်ချက်ထောက်လိုက်မယ်ပြီးတော့commaဒီဆဲခွက်ထက်ကနေမှကျွန်တော်တို့ကဘယ်ဘက်မှာရှိနေတဲ့စလုံးဘယ်နှလုံးကိုကွာရွေးထုတ်မှာလဲဥပမာကျွန်တော်က daily ပေါ့နော်အစဆုံးစလုံးဖြစ်တဲ့ daily ဆိုတဲ့ဟာကိုရွေးထုတ်မယ် daily ကဘယ်နှလုံးရှိလဲဆိုတော့ DAILY ဆိုတော့၅လုံးရှိတယ်နော်အဲ့ဒီ၅လုံးကိုရွေးထုတ်မှာဆိုတော့5ဆိုပြီးရေးလိုက်မယ်ဟုတ်ပြီပြီးကျွန်တော်တို့ခွင်လေးပြန်ပေးပေးမယ်ဟုတ်ပြီနော်အဲ့ကျွန်တော်ဒီဆဲခွက်ထက်ကနေမှဘယ်ဘက်အချမ်းမှာရှိနေတဲ့စလုံး၅လုံးကိုရွေးထုတ်ပေးပါဆိုပြီးကျွန်တော်က formula ရေးလိုက်ပါတယ်ပြီးသွားရင်တော့ enter လေးခေါက်လိုက်မယ်ဆိုရင်ဒီမှာကျွန်တော်တို့ daily ဆိုပြီးတော့ရရှိမယ်ဟုတ်ပြီနော် daily ဆိုပြီးရရှိပါမယ်ဟုတ်ပြီအားလေးကျွန်တော်နောက်တစ်ခေါက်ထပ်လုပ်ကြည့်မယ်နော်ညီမချင်းဒီတစ်ခါကျတော့ကျွန်တော်ကဘယ်ဘက်အချမ်းမှရှိနေတဲ့စလုံးကိုဘယ်နှလုံးဗေဒိဆွဲထုတ်ခြင်းလဲဆိုတော့ကျွန်တော်ကဥပမာ daily dose ဒီကျွန်တော်ဆွဲထုတ်ခြင်းလဲဆိုပါစို့เนาะအားလေးကျွန်တော်လုပ်ကြည့်ရအောင်ညီမချင်း left function ပေါ့နော်ဘယ်ဘက်မှာရှိတာမလို့ left function ကိုပဲသုံးမယ်ညီမချင်း left ခွင်းစာပြီးတော့ဒီဆဲကွက်လေးပေါ်မှာကလစ်ထောက်ပေးလိုက်မယ်ပြီး comma ဘယ်နှလုံးဆွဲထုတ်မှာလဲဆိုတော့ daily က9လုံးပြီးတော့ space တစ်ချက်လာတယ် space လေးကတစ်ချက်ကထည့်တွက်ရမှာဆိုတော့ space ကတစ်ချက်ဆိုတော့တစ်လုံးဆိုတော့6လုံး DOSC dose က4လုံးဆိုတော့အလုံးပေါင်း10လုံးပေါ့နော်အဲကျွန်တော်တို့က30ဆိုပြီးရိုက်လိုက်မယ်ပြီးရင်ကျွန်တော်တို့ခွင်လေးပြန်ပေးပြလိုက်မယ်ဟုတ်ပြီနော် daily က9လုံး dose က DOSC dose က4လုံးဆိုတော့9လုံး space ဂျာထဲမှာ space တစ်ချက်ဆိုတော့10လုံးဒါကြောင့်မလို့ကျွန်တော်30ဆိုပြီးရိုက်ထည့်လိုက်တယ်ပြီးရင် enter ခေါက်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဘယ်ဘက်အချမ်းမှာရှိနေတဲ့စလုံး10လုံးဖြစ်တဲ့ daily dose ဆိုတာကိုကျွန်တော်တို့ရရှိပါမယ်ဟုတ်ပြီအဲ့ဒီအတိုင်းပဲကျွန်တော်တို့ကနောက်တစ်ခါကျတော့ကျွန်တော် daily dose computer ဆိုတာအထိကျွန်တော်လိုချင်တယ်ဆိုပါစို့เนาะအဲ့ဒါကျွန်တော်တို့ဒါလေးကိုလုပ်ကြည့်မယ်ညီမချင်း left left ခွင်းစာဆဲခွက်လေးပေါ်မှာကလစ်တစ်ချက်ထောက်လိုက်မယ်ပြီးတော့ comma ဒီတစ်ခါကျတော့ကျွန်တော်တို့က CONPUT ရ computer က8လုံးရှိတယ်8လုံးနဲ့ space တစ်ချက်နဲ့ဆိုတော့9လုံးနဲ့ခုနက10လုံးနဲ့ဆိုတော့ daily dose computer ဒီဆိုရင်19လုံးရှိတယ်ပေါ့နော်ကျွန်တော်က19ဆိုပြီးရိုက်လိုက်မယ်ပြီးရင်ကျွန်တော်တို့ခွင့်ပေးလိုက်ပါမယ်ဟုတ်ပြီပြီးသွားရင် enter လေးခေါက်လိုက်မယ်ဒါဆိုရင်ကြည့်လိုက်ပါ daily dose computer ဆိုပြီးတော့ဘယ်ဘက်အချမ်းမှာရှိနေတဲ့စလုံး19လုံးတိတိကိုရွေးထုတ်ပြီးတော့ကျွန်တော်တို့ရရှိမှာဖြစ်ပါတယ်ဒါကတော့ဘယ်ဘက်အချမ်းမှာရှိတဲ့ဟာကိုရွေးထုတ်ခြင်းတဲ့အခါမှာ left function လေးကိုသုံးလိုက်တာပါအားလုံးပဲမင်္ဂလာပါကျွန်တော်ဟမင်းနိုင်ပါလုပ်ငန်းခွင်အတွက် Excel ကိုအခြေခံကနေစပြီးတော့စနစ်တကျလေ့လာလိုတဲ့သူတွေအတွက်ရွေးပြီးတော့ကျွန်တော် Excel special class လေးတစ်ခုကိုဖွင့်လှစ်ပေးထားပါတယ်ဒီသင်တန်းလေးမှာကျွန်တော်တို့ Excel ကိုအခြေခံကနေစပြီးတော့
ကျွမ်းကျင်တဲ့အဆင့်ဒီအဆင့်မြင့်ပိုင်းနိုင်စွာနဲ့လေ့လာနိုင်ဖို့အတွက်ကျွန်တော်ရည်ရွယ်ပြီးတော့သင်တန်းကြီး1000ကျပ်ထဲနဲ့ဖွင့်လှစ်ပေးထားတာဖြစ်ပါတယ်။ဒါကြောင့်မလို့အဲ့ဒီသင်တန်းလေးကိုလာရောက်ပြီးတက်ဖို့ကိုလည်းဖိတ်ခေါ်အပ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ပြီ left ရသွားရင် right ကလည်းတူတူပဲเนาะ right လေးကိုသုံးကြည့်ရအောင်။ဒါလေးကိုတစ်ချက်ဖြတ်လိုက်မယ်။ဟုတ်ပြီ right function ကိုသုံးမယ်။ညီမျှခြင်း ri GHD right ခွင်းစားပေါ့နော်ညီမျှခြင်း right ခွင်းစားဆဲခွက်လေးပေါ်မှာကလစ်ထောက်လိုက်တယ်ပြီးတော့ comma ဒါကျွန်တော်ကဘယ်နှလုံးလိုချင်တာလဲဆိုတော့ညာဘက်ချမ်းမရှိနေတဲ့ NAING 9ပေါ့9ဆိုတဲ့စလုံးကိုပဲရွေးထုတ်ချင်တယ်9ကဘယ်နှလုံးရှိလဲဆိုတော့9လုံးရှိတာမလို့5ဆိုပြီးရိုက်လိုက်ပါတယ်ပြီးတော့ခွင်းပိတ်လိုက်မယ် enter ခေါက်လိုက်မယ်ဒါဆိုရင်ညာဘက်အချမ်းမရှိနေတဲ့9ဆိုတဲ့စလုံး9လုံးကိုပဲရွေးထုတ်ပေးပါလိမ့်မယ်ဟုတ်ပြီနောက်တစ်ခုညီမျှခြင်း IGHD right ခွင်းစားဇက်ကွက်လေးပေါ်မှာကလစ်ထောက်လိုက်တယ်ကောမာဒီတစ်ချိန်ကျတော့ကျွန်တော်တို့ကဟမ်မင်းနိုင်ပေါ့နော်ဟမ်မင်းနိုင်ဆိုပြီးကျွန်တော်ကလိုချင်တယ်ကျတော့ဘယ်နှလုံးရှိလဲဆိုတော့73လုံးရှိတယ်ပေါ့နော်အဲ73ဆိုပြီးရိုက်ထည့်လိုက်တယ်ကွင်းပိတ်လိုက်တယ်ဒါဆိုရင်ညာဘက်အချက်မှာရှိနေတဲ့73လုံးအန်တာခေါက်လိုက်တယ်ဟမ်မင်းနိုင်ဆိုပြီးတော့ရရှိပါမယ်ဟုတ်ပြီနောက်တစ်ခုသွားမယ်ညီမျှခြင်း RIGHD right ခွင်းစားဇက်ကွက်လေးပေါ်မှာကလစ်ထောက်လိုက်မယ်ကောမာဒီတစ်ချိန်ကျတော့ကျွန်တော်ကဘယ်နှလုံးလိုချင်တာလဲဆိုတော့ကွန်ပျူတာဘိုင်းဟမ်မင်းနိုင်ဆိုပြီးကျွန်တော်လိုချင်တယ်ပေါ့နော်အဲဒါကျွန်တော်ကကွန်ပျူတာဘိုင်းဟမ်မင်းနိုင်ကရည်ကြည့်လိုက်မယ်ဆိုရင် space တွေကိုရည်ရမယ်နော် space လေးတွေကိုလိုက်ပြီးရည်လိုက်မယ်ဆိုရင်25လုံးရှိတယ်အဲဒါ25ဆိုပြီးရိုက်လိုက်မယ်ပြီးရင်ခွင့်ပေးလိုက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ enter ခေါက်လိုက်မယ်ဆိုရင်ကွန်ပျူတာဘိုင်းဟမ်မင်းနိုင်ညာဘက်ကနေစရည်မယ်ဆိုရင်25လုံး TT ကိုကျွန်တော်တို့ကိုရွေးထုတ်ပြီးဆွဲထုတ်ပေးပါလိမ့်မယ်ဟုတ်ပြီဒါက right function လေးပဲဖြစ်ပါတယ် left နဲ့ right ကိုရသွားပြီဆိုရင် mid ကိုသွားပါမယ် mid ကတော့ကျွန်တော်အလယ်ကနေပြီးဆွဲထုတ်တာပေါ့เนาะဒါလေးကို delete နဲ့ထည့်လိုက်ပါမယ်ဟုတ်ပြီညီမျှခြင်း mid mid ဝင်စားဆဲကွက်လေးပေါ်မှာကလေးတစ်ချက်ထောင်းမယ်ပြီးတော့ comma ဒီတခါကျတော့သူကပြောင်းသွားပြီပေါ့နော်ဒီအောင်မှကြည့်ရမယ်ဆိုရင် step number ပေါ့ဘယ်နံပါတ်ကနေနံပါတ်အရေအတွက်ဘယ်လောက်ကနေစမှာလဲပေါ့ဥပမာကျွန်တော်ကဒီမှာဗာလေးကိုလိုချင်တယ်ဆိုတော့ကျွန်တော်ကဒီ DOSC tools ကိုကျွန်တော်ရွေးထုတ်ချင်တယ်ဆိုပါစို့ဒါဆိုရင် DOSC tools ရဲ့ဒီအစစလုံးဖြစ်တဲ့ D လေးကဘယ်နှလုံးငမြောက်ကနေစလဲဆိုတော့ကျွန်တော်ရေးကြည့်လိုက်မယ်နော် DAILY daily က9လုံး space တစ်လုံးနဲ့ဆိုရင်6လုံးအဲဆိုရင်ကျွန်တော် DOSC tools ရဲ့ D လေးက9လုံးမြောက်မှရှိတာပေါ့အစစလုံးကဘာလဲဆိုတော့ step number ကဘယ်နှလုံးမြောက်လဲဆိုတော့9လုံးမြောက်ကနေစပြီးတော့လိုချင်တယ်ဟုတ်ပြီပြီးကျွန်တော်တို့ comma ပြီးတော့ဘာလဲဆိုတော့ number ထားလေးပေါ့နော် number ကဘယ်နှလုံးထိကျွန်တော်လိုချင်တာလဲကျွန်တော်က DOSC tools ဆိုပြီး4လုံးပဲလိုချင်တာမလို့4ဆိုပြီးရိုက်လိုက်မယ်ကိုလိုချင်တဲ့လောက်ထိရိုက်ထည့်လို့ရရတယ်နော်ကျွန်တော်က4လုံးပဲလိုချင်တာ4လုံးပဲရိုက်ထည့်လိုက်တယ်အစစလုံးက9လုံးမြောက်ကစားမယ်ပြီးတော့4လုံးထိပဲလိုချင်တယ်โอเคရပြီပြီးကျွန်တော်တို့ခွင့်ပေးလိုက်မယ်အဲဆိုရင် enter ခေါက်လိုက်မယ်ဆိုရင် DOSC tools ကိုရရှိပါမယ်ဟုတ်ပြီပြီးနောက်တစ်ခုညီမျှခြင်း MIT mid ခွင်းစားဇက်ကွက်လေးပေါ်မှာကလစ်ထောင်းမယ် comma standard number ကကျွန်တော်ဘယ်ကနေစကြင်တာလဲဆိုတော့ကျွန်တော်ကဥပမာဒီမှာပေါ့နော်ကွန်ပျူတာပေါ့နော်ဟုတ်ပြီကွန်ပျူတာကိုကျွန်တော်လိုချင်တယ်ဆိုပါဆိုအဲကွန်ပျူတာက daily က9လုံး DOSC tools က4လုံးဆိုတော့9လုံး space channel ဆို10လုံးပြီးတော့ဒီမှာ space channel ဆို17လုံးအဲဆိုရင်ကွန်ပျူတာဆက် C လေးစတဲ့နေရာက12လုံးမြောက်ကနေစတာပေါ့နော်အဲကျွန်တော်က12ဆိုပြီးရိုက်လိုက်မယ်12ပေါ့12လုံးမြောက်ကနေစပြီးဆွဲထုတ်ခြင်းနဲ့ပြီးတော့ comma ဘယ်နှလုံးထိဆွဲထုတ်မှာလဲဆိုတော့ကွန်ပျူတာထိကျွန်တော်ဆွဲထုတ်ခြင်းတာဆိုတော့ကွန်ပျူတာကဘယ်နှလုံးရှိလဲဆိုတော့8လုံးရှိတယ်8လုံးထိဆွဲထုတ်မယ်ပြီးရင်ခွင့်ပေးလိုက်မယ်ဟုတ်ပြီနော်ညီမျှခြင်း mid ဟုတ်ပြီစနစ် 8 okay ပြီးကျွန်တော်တို့ enter ခေါက်လိုက်မယ်ဆိုရင်ကွန်ပျူတာကိုရရှိပါမယ်ဒါလေးရသွားပြီဆိုရင်နောက်တစ်ခုညီမျှခြင်း MIT mid ခွင်းစားဆဲကွက်လေးပေါ်မှာကလစ်ထောက်တယ် comma step number ကကျွန်တော်ဒီတစ်ခါဘာလို့ခြင်းလဲဆိုတော့ကွန်ပျူတာဘိုင်းဟန်ပေါ့နော်ကွန်ပျူတာဘိုင်းဟန်ဆိုပြီးကျွန်တော်ဒီအလဲကနေဒီ3လုံးကိုဆွဲထုတ်ခြင်းတယ်ဒါဆိုရင်ကျွန်တော်ကွန်ပျူတာဆွဲစလုံးလေးစတဲ့နေရာက12လုံးမြောက်ကစတာဆိုတော့တွဲဆိုပြီးရိုက်လိုက်မယ် comma ဘယ်နှလုံးထိလဲဆိုတော့ကွန်ပျူတာဘိုင်းဟန်ဆိုတော့ဒီ NT ဆိုတော့ရည်ကြည့်လိုက်မယ်ဆိုရင်ဘယ်နှလုံးရှိလဲဆိုတော့1နဲ့3 4အလုံးပေါင်း15လုံးရှိပါတယ်ဒါကြောင့်မလို့ကျွန်တော်15ဆိုပြီးရိုက်ထည့်လိုက်မယ်ပြီးတော့ခွင့်ပိတ်လိုက်မယ်ဟုတ်ပြီenter ခေါက်လိုက်မယ်ဆိုရင်ကျွန်တော်တို့
ကွန်ပျူတာပိုင်း handle ဆိုပြီးတော့ရရှိပါမယ်ဟုတ်ပြီနော်ဒါဆို mid function လေးဖြစ်ပါတယ် mid function လေးကတော့ကျွန်တော်တို့ဘယ်နှလုံးမြောက်ကနေစပြီးတော့ဘယ်နှလုံးထိနောက်ဆုံးလိုချင်လဲဆိုတာကိုရွေးထုတ်ပေးရတာပါဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ exam မှာဒီ left function လေးကိုလည်းနားလည်သွားပြီ right function လေးကိုလည်းနားလည်သွားပြီ mid function လေးကိုလည်းနားလည်သွားပါပြီ left function ဆိုတာကတော့ကျွန်တော်တို့ဒီဆဲခွက်ထဲမှာရှိနေတဲ့စာသားတွေရဲ့ပေါ့နော်စလုံးလေးတွေရဲ့ဘယ်ဘက်အစွန်ဆုံးမှာရှိနေတဲ့စလုံးကိုလိုချင်သလောက်ဘယ်နှလုံးလိုချင်တဲ့အတိအကျဆွဲထုတ်လို့ရပါတယ် right function ဆိုတာကတော့ကျွန်တော်တို့ရဲ့ဆဲခွက်လေးထဲမှာရှိနေတဲ့စာလေးတွေကနေမှညာဘက်အချမ်းမှာရှိနေတဲ့စလုံးလေးတွေကိုလိုသလောက်အရေးအတွက်အတိအကျရိုက်ထုတ်ပြီးတော့ဆွဲထုတ်လို့ရတဲ့ဟာလေးဖြစ်ပါတယ် mid function ဆိုတာကတော့ကျွန်တော်တို့ဒီဆဲခွက်လေးတွေကနေမှအလယ်ကနေဖောက်ပြီးတော့ဗောနော်ဘယ်နှလုံးမြောက်ကနေစပြီးတော့ဘယ်နှလုံးမြောက်ထိကိုကလိုချင်ပါတယ်ဆိုပြီးတော့ရွေးထုတ်လို့ရပါတယ်ဒီမဲ့လည်းကျွန်တော်ဥပမာလေးတွေနဲ့လုပ်ပြပေးသွားပါတယ်ဒါဆိုရင်တော့နားလည်မယ်လို့ညွှန်လဲပါတယ်အချိန်လေးရတဲ့အခါမှာလည်းဒီသင်ခန်းစာလေးကိုကြည့်ပြီးတော့လိုက်ပြီးတော့လေ့ကျင့်ကြည့်ပေးပါဒါဆိုရင်တော့သိကြပါတက်ကြွမှာဖြစ်ပါတယ်အဲဆိုရင်ကျွန်တော်နောက်သင်ခန်းစာလေးမှာပြန်တွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ